မဲ55ရဲ့စပင်တကွာကိုလွတ်လိုက်မယ်လွတ်ပြီးတော့မှပဲဒီမှာ60စပင်ကိုညှက်လိုက်ပါလာပါဒါကတော့ကျွန်တော်တပည့်အစ်စ်ကလေးတွေပါအသက်ငယ်ပဲပညာငယ်ပါဘူးရွှေလက်ပိုင်ခင်များဖြစ်ဖို့ကျွန်တော်တေချာထိကြလေးတင် जा ပေးနေပါတယ်ကဲဒါကဘာနဲ့ညှက်နေပါလဲ55ဒီကနေ60နဲ့ဖြည့်ပြီးညှက်နေပါဆရာ55ဒီကို60နဲ့ဖြည့်ပြီးညှက်နေပါတယ်ကက်ကြီးလက်အံကလေးရာစာကက်ကြီးနှစ်ချက်ရာစာတေချာကျွမ်းကျင်အောင်တေချာတင် जा ပေးပါတယ်အသက်ငယ်တွေပဲပညာငယ်ဘူးဆိုတဲ့အနေအထားမျိုးရှိအောင်အဲကျွန်တော်ကကြက်ကြက်မတ်တယောက်ချင်းသူကိုတရားတင်ပြပေးပါတယ်။အဒါကလည်းနေရာလာတတ်တဲ့တပည့်ပါပဲ။ကျွန်တော်ရှိရာပညာကုန်ကြီးတော်မဲ့တပည့်ပါ။အဲကျွန်တော်လည်းမချွေးမချန်ပြီးမှာပါ။လက်ဆွဲအံငယ်တွေအရန်ကောင်းပါတယ်။ကြည့်ရစောနှစ်ယောက်ကြီးသွားလိုက်မယ်။အဒီတပည့်တော့အားလုံးပဲတည်ကြမယ်ထင်ပါတယ်။အအမျိုးသားဘာသာစုံသင်တန်းပြီးလို့အမျိုးသမီးဘာသာစုံသင်တန်းတတ်တာပါ။အခုအမျိုးသားဘာသာစုံသင်တန်းလေးမှာခက်ခဲရှိရသပဲ။စင်ပြေသွားပြီရှင့်။အမျိုးသားဘာသာတော့ကျွမ်းကျင်ရပြီအမျိုးသမီးဘာသာတော့ဆိုရင်ရောကြိုးစားနေတယ်အမျိုးသမီးဘာသာတော့ကြိုးစားနေသေးပါပဲကဲအဲ့တော့ fighting ဆရာအဲဟုတ်ပြီဟဲ့55 60ကိုအာဆရာနည်းနည်းရှင်းပြပေးမယ်နော်ဒီပလေးလာလိုက်နော်အာ55နဲ့ညှက်လိုက်တယ်နော်55ရဲ့ဒါကလူကျင်တဲ့ TV တစ်ခု okay အမှ55ညှက်လိုက်တဲ့ခါကျတော့ပြဿနာကဖြစ်သွားတယ်အဲ့တော့ဆရာတို့က55တစ်ခုနည်းနည်းထညောက်မယ်ဒီ guideline ကိုပဲเนาะထောင်ရက်ညှက်မယ်55ရဲ့စပင်တကွာကိုလွတ်လိုက်မယ်လွတ်ပြီးတော့မှပဲဒီမှာ60စပင်ကိုညှက်လိုက်ပါအဲဆိုရင်55ရဲ့အနှစ်ရတာလည်းမပြောက်ဘူး60ဒီဂရီနဲ့တခါတည်းဖြည့်ပြီးသားဖြစ်တယ်60ညှက်တာလားမဟုတ်ဘူးเนาะကျွန်တော်ရဲ့သင်တန်းမှာကျွမ်းကျင်စွာတက်မြောက်ဖို့အတွက်ကျွန်တော်ကိုယ်တိုင်ကြောက်ချင်းစီကိုတရားညှက်ပြပါတယ်အခုမိုးရွာစီကာလမှာနေရတာတမယ်လူတွေအတွက်ဆိုရင်ကျွန်တော်အဆောင်ဖရီးပေးပါတယ်မော်ဒန်အတွင်းဆိုရင်တော့ရောင်းတင်ထုတ်ပစ္စည်းဖရီးပေးပါတယ်ဒါကတော့ကျွန်တော်လူကြီးရဲ့ကန့်သတ်ချက်လေးတော့ရှိပါတယ်တင်တန်းလေးကိုစုံစမ်းခြင်းနဲ့ဆိုရင်တော့ရောင်းပေးမက်ဆန်ဂျာသူမဟုတ်ဖုန်းဆက်ပြီးတော့စုံစမ်းမြင်ရလို့ရပါတယ်အခုလိုမျိုးကြည့်ရှုပေးကြတဲ့တရားစီရင်တိုင်းကိုကျေးဇူးအများကြီးပဲတင်ပါတယ်